ရခိုင်ပင်ရဲ့ကျွလက်တော်ရာဒေသတိမန်နီပိကအစိုးရစိတ်သက်တိကရခိုင်ပင်ရဲ့တရဇတ်ကိုနေပိချုပ်ခေလို့နေပိကရခိုင်နေပိကရခိုင်တော်တိကရဒါပဲသူ့တရဇတ်ကိုသူကနေပိသူ့ဆွေပဲခေါ်မိလိပါရခိုင်ပင်နေသည်1900ရှစ်လေးခုနှစ်ဗမာလူမျိုးများကကျူးကျော်မသိမ့်ပိုက်ခင်အထိအချုပ်ချာအာဏာရှိသောလွတ်လပ်သည့်တိုင်းပြည်တစ်ခုဖြစ်ခဲ့သည်။ ရခိုင်ပြည်နယ်သည်မြန်မာနိုင်ငံတွင်ယနေ့မြန်မာနိုင်ငံတွင်လူအများအနှစ်သက်ဆုံးအရာများအနက်တစ်ခုဖြစ်သည်။ရခိုင်ပြည်နယ်သည်မြန်မာနိုင်ငံ၏အဓိကလူမှုတော်ပေါက်ရွာဒေသသုံးခုအနက်တစ်ခုဖြစ်သည်။လူမှုတော်များသည်ဇီဝဖြစ်စဉ်များပေါ်ကျော်ဝခြင်းဒေသခံအသက်မွေးဝမ်းကြောင်းမှုကိုအထောက်အကူပြုခြင်းနှင့် တန်ဖိုးမဖြစ်နိုင်သောတဘာဝပတ်ဝန်းကျင်ထိန်းသိမ်းမှုနည်းလမ်းများစွာကိုလည်းထောက်ပံ့ပေးသည်။လွန်ခဲ့သော2020အတွင်းတဘာဝပတ်ဝန်းကျင်နှင့်တဟဇာတာမဖြစ်သောစီးပွားဖြင့်ပဇွန်မွေးမြူရေးလုပ်ငန်းများထင်းအဖြစ်အသုံးပြုရန်တစ်ပင်ခုတ်ခြင်းများမြည်သွေးဖုတ်လုပ်ငန်းများတစ်သားမဟုတ်သောအခြားတစ်သောထွက်ပစ္စည်းထုတ်ယူခြင်းများနှင့်ရာခိုင်နှုန်းအားဖြင့်ဖြစ်ဖြစ်မြောင်မြောင်မရှိသောတဘာဝပတ်
ရခိုင်ပြည်နယ်တွင်လူမှုပြင်များအတွက်တရားဝင်ကာကွယ်ဆောင်ရှောက်ပေးခြင်းမရှိပေ 1988年မတိုင်ခင်အချိန်အထိရခိုင်ပြည်နယ်တွင်စစ်စခန်းနှစ်ခုသာရှိခဲ့သည်ယခုအချိန်တွင်မြန်မာစစ်တပ်တိုင်ရင်ပေါင်း59ခုနှင့်ရင်းသည်လူမှုတော်များအနည်းတွင်တပ်ဆွဲထားကြသည်လွန်ခဲ့သောဆယ်စုနှစ်နှစ်ခုအတွင်းရခိုင်ပြည်နယ်၏လူမှုပင်များလင်းလင်းမြန်းမြန်းဆုံးရှုံးရခြင်းသည် စစ်တပ်များပို၍တပ်ဆွဲထားခြင်းနှင့်တိုက်ရိုက်တပ်ဆိုင်သည်မြန်မာစစ်တပ်သည်ညရာသိမ်းယူခြင်းအတင်းအဓမ္မလှုပ်အားပေးခိုင်းစေခြင်းနှင့်အကြောင်းမဲ့အခွန်အတုံများကောက်ခံခြင်းဖြင့်ဒေသခံပြည်သူလူထုနှင့်တဘာဝပတ်ဝန်းကျင်အပေါ်တွင်အနိုင်အထက်ပြု၍ထုတ်လုပ်ငန်းကဏ္ဍများကိုထိန်းချုပ်ခဲ့သည်